အားမြို့မြချင်းအတန်းတွင်အစီအစဉ်မှလေလိုင်းသာတောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ရှင်။တောတာရှင်များရှင်ခရစ်တက္ကင2013ခုနှစ်ဧပြီလ10ရက်မြန်မာတက္ကင1384ခုနှစ်တဘာဝမှာဘွယ်ဗုဒ္ဓဟူးနေ့မြို့မြချင်းအတန်းမြန်မာအစီအစဉ်များကိုစတင်အတန်းတွင်နေပါတယ်ရှင်အစီအစဉ်ကိုနာမည်6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653တုံညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တောတာရှင်များရှင်ဒီကနေ့ဗုဒ္ဓဟူးနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်တွေကတော့ယနေ့အတွက်မင်္ဂလာမိုးမှတ်သားဖွယ်ရတမချန်းစာပုံပြင်အမေးရှိရင်အဖြေရှိတယ်ဆိုတဲ့အကြောင်းတွေဖြစ်ပါလိမ့်ရှင်တောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလိမ့်ရှင်I don't know e a go shin I don't know e la kai swae yue lan pya du Tota shin mya twet mingla shi daw ne yet yet phit se go di ne twet mingla mo a si sin a phin thawara phaya thakin go mait set pe pya de ni tota shin no twet khon a yu sia tama chan sa ga daw sa lan chan khan ji 3 a nge 3 phit par de do daw le ko daw di a mye thawar sin chnou yi အကွဲကဖြစ်တော်မူ၏ကိုရောသည်အကျွန်ုပ်အားရဲစွမ်းတတ္တိကိုပြန်လဲတိဆောက်ပေး၍ကျွန်ုပ်ကိုလည်းအောင်မြင်ခြင်းပေးပါ၏တောတာရှင်တို့မင်္ဂလာကျက်တည်နဲ့ပြည့်စုံတော်မူကြပါစေကျွန်တော်တို့ဟာကဘာကြီးပေါ်မှာကျွန်တော်ရဲ့ဘဝအသက်တာအတွေ့အသက်ရှင်နေကြပါတယ်မနေ့အိယာထညာအိယာဝင်တဲ့အချိန်ထိထာဝရအသက်နဲ့ထာဝရတည်ခြင်းဆက်ကြမှာဝိညာဉ်ဆိုင်ရာတိုက်ပွဲကိုအမြဲဆင်နွှဲနေကြပါတယ်တချို့ကငါအသက်ရှင်နေတာအသေးဖို့အတွက်ပဲဆိုရင်အသက်ရှင်တာဘာအကျိုးရှိမလဲလို့မေခွန်းထုတ်တဲ့သူတွေရှိနေကြပါတယ်တောတာရှင်တို့ခင်ဗျာဒီကဘာကြီးဟာကြိုတင်ဟော်ဂင်းထုတ်ထားခဲ့သူပဲပြည့်စုံလို့လာနေပါပြီအစာငါ့မို့ဘေးရည်ကြီးခြင်းဘေးမိုးခေါင်ခြင်းဘေးအကျန်းဖက်သမားရဲ့ဘေးရာသီဥတုဘေးအမျိုးမျိုးအပြင်စာယောဂါတို့လူတုပ်ကွေးယောဂါတို့အပြင်ကုံစည်းနှုံးကလည်းဒုံးမြန်လိုပဲမြင့်တက်ခြင်းပမာဏတိုးပွားနေပါတယ်စစ်ပွဲနဲ့တိုက်ပွဲသတင်းကလည်းနေ့တိုင်းကြားနေရပါတယ်အလွာသီးသီးမှရှိတဲ့လူတွေဟာဒီကာလမှာရင်ဆိုင်ရမယ့်ကတ်ဆိုးအမွေကိုအပြင်းထန်ခံစားနေကြပါပြီချို့ဆိုရင်ဘာမှမကြောက်လုံပါပါနေကြမှာမဟုတ်ပါလားစာတန်းအချိန်မရှိတော့တဲ့ကာလဖြစ်နေတဲ့အတွက်ကြောင့်ဟောက်တော့ချင်းသေးကဲ့သို့ဘယ်သူကိုဖမ်းဆီးရမယ်သူ့ထံကိုရောက်ရမယ်သူတွေကိုအမျိုးမျိုးဆွဲဆောင်လဲရှိပါတယ်ဒီနှက်ဆိုးရဲ့တိုက်ပွဲကဝိညာဉ်ရေးတိုက်ပွဲလို့ခေါ်ပါတယ်ထာဝရအသက်နဲ့ထာဝရတည်ခြင်းစัจ जा တိုက်ပွဲပဲဖြစ်ပါတယ်တောတာရှင်တို့ခမညာဒီတိုက်ပွဲတော့ကျွန်တော်တို့ထာဝရဖရာရဲ့အမှန်တရားဝတ်စုံနဲ့အကာအကွယ်ဒိုင်းလောကိုဝတ်ဆင်ကင်ဆောင်ထားရပါလိမ့်မယ်ဒီလိုပြုလုပ်နိုင်ဖို့အတွက်ကိုကျွန်တော်ရဲ့ရှေးဘူဘွားပြည်ပင်တွေကနေလမ်းပြဥဆောင်ခဲ့ပြီးပါပြီခေတ်ဆက်ဆက်တတိပြုထိမ့်သိမ့်ကျင့်ဆောင်ရမယ့်အရာလဲဘရင်တကာတို့ရဲ့ဘရင်ယေရှုခရစ်တော်မိုးတိမ်ကိုစီးလို့ဒုတိယကြိမ်ဒီကဘာကြီးကိုပြန်ကြွဆင်းလာမယ့်အချိန်ထိတန်အောင်ဖြစ်နေပါတယ်တောတာရှင်တို့ခင်ဗျာဒါကြောင့်ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့ကတ်ဆိုးတွေကြောင့်ဝမ်းနဲ့ကြေကွဲနေရမယ်စားဝမ်းမြောက်ကြပါဝမ်းသာကြပါနာကျင်မှုဝေဒနာခံစားနေရပေမဲ့လန်းလန်းဆန်းဆန်းနဲ့မျောလင့်ချက်ကိုရှာကြပါဘာကြောင့်လဲဆိုတော့ကျွန်တော်တို့တွားရမယ့်အိမ်ကျွန်တော်တို့နေရမယ့်နေရာကိုရောက်လူနီးနေပါပြီဒါကြောင့်ဒီစိတ်သဘောမျိုးနဲ့ထာဝရဘုရားသခင်ဘက်မှာအဆုံးတန်အောင်တစ္ဆာရှိဆောင်ရောက်ကြဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်လိုပါတယ်တောတာရှင်တို့ခင်ဗျာတမန်တော်ကြီးရှင်ပေတီကိုသခင်ယေရှုခရစ်တော်ပြောခဲ့တဲ့စကားလေးကတော့ရှိမုံရှိမုံဂျုံဆန်ကိုစကားနဲ့ခြတဲ့ကဲ့သို့စာတန်သည်သင်တို့ကိုခြမိအကြောင်းအခွင့်တောင်းသည်ဖြစ်၍သင်ယုံကြည်သောစိတ်မပြတ်စေခြင်းကငါသည်သင်ဖို့ဆုတောင်းလေပြီသင်သည်တတိယပြန်သောအခါသင်ညီကိုတို့ကိုတီးကြည်စေကြလောတဲ့လူကာခန်းကြီး22အငယ်31နဲ့32မှာဖော်ပြထားတဲ့အကြောင်းဒီနေ့ကျွန်တော်တို့ဟာကျွန်တော်တို့မှရှိနေတဲ့ယုံကြည်ခြင်းတက်တွေကိုပြလို့ကျွန်တော်တို့အောင်နိုင်တဲ့သူများဖြစ်ကြောင်းကိုဖော်ပြရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့
ကျွန်တော်ယုံကြည်ကိုးကွယ်တဲ့ယေရှုသခင်ခရစ်တော်ဖခင်ဟာသေခြင်းကိုအောင်မြင်တော်သူဖြစ်သောကြောင့်မိษွေတို့ကိုဒီသတင်းကိုဖော်ပြအပ်ပါတယ်။တော်ရာရှင်ကိုယ်တိုင်လည်းသခင်ယေရှုခရစ်ကိုယုံကြည်တော်သူဖြစ်သောကြောင့်အောင်မြင်တော်သူဖြစ်ပါစေလို့ဆုတောင်းပေးပါစေ။သူသခင်သည်ရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တမချန်းစာပုံပြင်အစီအစဉ်ဖြစ်ပါတယ်ရှင်မျိုးလိချင်းအတာမြမအစီအစဉ်ကိုနားတော်တာဆင်နေကြတဲ့ဒူလေးဒူမလေးတို့အားလုံး
မင်္ဂလာပါနော်ဒူလေးတူမလေးတို့ရေဒီနေ့တမချန်းစာပုံမြင်ကန်တာမှာဒေါ်လေးလှလှပြောပြမယ်မှတ်သားဖွယ်ရတမချန်းစာပုံမြင်လေးကတော့မီလီယံအထဲမှာအသက်ရှင်သူများဆိုတဲ့ပုံမြင်လေးပေါ့ကွယ်ဒူလေးတူမလေးတို့ရေပုံမြင်လေးကတော့ဒီလိုကွယ်ဟိုးရှီရှီတုံးကဘာဘူးလုံးပြည်ကိုအုပ်ချုပ်တဲ့နေဘုခနေစာဆိုသူဘီရင်ကြီးတစ်ပါးဟာသူ့ရဲ့လူတွေကိုအမြင့်ပေ90အနံ90ရှိတဲ့ရွှေရုပ်ထုကြီးတစ်ခုကိုသွန်းလှုပ်စေပြီးဘာဘူးလုံးပြည်မှာရှိတဲ့ဒုရရလွင်ပြင်မှာထားစေတဲ့ကွယ်ဘယင်ကြီးဟာမင်းညီမင်းသားတွေဘယင်ခံတွေတိုင်းမင်းကြီးတွေငွေတိုက်ဆိုးတွေတရားသူကြီးတွေရဲမှုတွေအရာရှိတွေအားလုံးသူတီထားတဲ့ရုပ်ထုကြီးရဲ့အနုမောဒနာပွဲကိုတက်ရောက်ကြဖို့အမိတ်ပေးလိုက်တဲ့ကွယ်ဒီလိုနဲ့အရာရှိအပေါင်းဟာရုပ်ထုကြီးအရှိမရက်နေတဲ့အခါတန်တော်ဆင့်တူကဘာသာအမျိုးမျိုးကိုပြောဆိုကြတဲ့လူမျိုးအသီးသီးနိုင်ငံအသီးသီးကလူအပေါင်းတို့တဘိုးမုတ်တန်ကြားရပြီးနောက်ပလွေပတ်တာဆောင်းကြီးဆောင်းငယ်တို့ကိုတီးတန်နဲ့တခြားတူရိယာတွေတီးမုတ်တန်ကိုကြားရတာနဲ့တပြိုင်နက်ဘယင်နေပုတ်ခနေစာမင်းကြီးတီထားတဲ့ရုပ်ထုကြီးကိုဥညွတ်ရှစ်ခိုးကြရမယ်ဥညွတ်ရှစ်ခိုးခြင်းမပြုတဲ့လူဆိုရင်မိပြင်းပြင်းအလျံထနေတဲ့မိဖို့ကြီးတဲကိုပြစ်ချချင်းခံရမယ်လို့အတန်ကြဲကြဲနဲ့ကြေညာတဲ့ကွယ်ဒီလိုနဲ့လူမျိုးအသီးသီးနိုင်ငံအသီးသီးကလူအပေါင်းတို့ဟာတူရိယာတန်တွေကိုကြားတာနဲ့တပြိုင်နက်နေဘုခနေစာမင်းတီထားတဲ့ရုပ်ထုကြီးကိုဥညွတ်ရှစ်ခိုးကြတာပေါ့ဒါပေမဲ့ရှာဒရက်မီရှက်အဘေတနေကောတို့ကတော့ရုပ်ထုကြီးကိုဥမချမရှစ်ခိုးကြဘူးတဲ့ကွယ်ဘာကြောင့်လဲဆိုရင်သူတို့ကိုးကွယ်တဲ့အသက်ရှင်တော်မူတဲ့ဖျားသခင်မှမဟုတ်ပဲကွယ်ဒါနဲ့ဘာဘူးလုံပြည်သားတွေဟာယူဒအမျိုးသားတွေကိုအပြစ်တင်ဖို့အခွင့်ကောင်းယူပြီးဘာဘူးလုံနယ်ကိုအုပ်ချုပ်ဖို့တာဝန်ပေးထားတဲ့ရှာဒရက်မေရှက်အဘေဒနီကောဆိုတဲ့ယူဒအမျိုးသား၃ယောက်ဟာရွှေရုပ်ထုကြီးကိုဥမချမရှိခိုးကြဘူးဆိုပြီးဘယင်ကြီးကိုရှောက်ထားကြတဲ့ကွယ်ဘယင်ကြီးလည်းအမျက်ထွက်ပြီးအဲ့ဒီယူဒအမျိုးသား၃ယောက်ကိုခေါ်ပြီးမေးတော့တာပေါ့ရှာဒရက်မေရှက်အဘေဒနီကောတို့ကလည်းဟောက်မှန်ကြောင်ပြန်လျှောက်တဲ့ဘယင်ကြီးကစိတ်ဆိုးပေမဲ့နောက်ထပ်တစ်ခါအခွင့်အရေးထပ်ပေးမယ်ဒူရိယာသန်ထမုံမယ်ဒီတစ်ခါရုပ်ထုကြီးကိုဥချရှစ်ခိုးရမယ်မဥချမရှစ်ခိုးရင်အလျံကြီးကြီးပြင်းပြင်းထန်ထန်တောက်နေတဲ့မိဖို့ထဲမှာချက်ပြစ်ခံရမယ်တင်းတို့ကိုကဲမဲ့ဖျားရှိတယ်လို့ထင်သလားဆိုပြီးပြောတဲ့ကွယ်ရှာဒရက်မေရှက်အဘေဒနီကောတို့ကအရှိမင်းကြီးကျွန်တော်တို့ကိုးကွယ်တဲ့ဖျားသခင်ဟာကျွန်တော်တို့ကိုအလျံကြီးကြီးပြင်းပြင်းထန်ထန်တောက်နေတဲ့မိဖို့ထဲမှာရောအရှင်ရဲ့လက်မှာရောကဲနိုင်တယ်ကဲတော်မူရင်လည်းအရှင်မင်းကြီးရဲ့ရွှေရုပ်ထုကြီးကိုဥမချမရှိခိုးဘူးလို့ပြန်လျှောက်ကြတဲ့ကွယ်ဘယင်ကြီးလည်းပို့ပြီးစိတ်ဆိုးပြီးမိဖို့ကိုခုနှစ်ဆပို့ပြီးပူပြင်းအောင်ပြုလုပ်စေတယ်တတ်သေးကခွန်အားအကြီးမားဆုံးလူတွေကိုခေါ်ပြီးရှာဒရက်မေရှက်အဘေဒနီကောတို့ကိုဘောင်းပြီးအင်ကြီးဝှက်လုံးတွေကိုဝှက်စေတယ်ပြီးတော့တုံနောင်ပြီးမိဖို့ထဲပြစ်ချလိုက်ကြတယ်။ရှာဒရက်မေရှက်အဘေဒနီကောတို့ကိုသဲဆောင်လာတဲ့လူတွေဟာမိရဲ့အရှိန်ကြောင့်တေကုန်ကြတဲ့ကွယ်။ဒါပေမဲ့ရှာဒရက်တို့အဖော်၃ယောက်ကတော့တုံနောင်လျက်သားမိဖို့ကြီးထဲကိုကြောက်ရောက်သွားကြတယ်။ဘယင်ကြီးနေပုခနေစာဟာတအံ့တော်ကြည့်နေရင်ရုတ်တရက်ထပြီးတော့အတိုင်းမခံအရာရှိတွေကိုခေါ်ပြီးလူ၃ယောက်ကိုတုံနောင်ပြီးမိဖို့ကြီးထဲကိုပြစ်ချကြတယ်မဟုတ်ဘူးလားလို့မေးတော့အရာရှိတွေကမှားမတဲ့အရှိမင်းကြီးလို့ပြန်ဖြေတယ်။ဘယင်ကြီးကဒါပေမဲ့မိဖို့ထဲမှာလူ၄ယောက်ကိုဘာကြောင့်မြင်ရပါသလဲ။သူတို့ကိုလည်းတုံနောင်ထားတာမရှိမီးလောင်ပုံလည်းမပေါ်ဘူး။စတုထလူဟာဖျားသခင်ရဲ့သားနဲ့တူတယ်လို့ပြောတယ်တဲ့ကွယ်။ဘယင်ကြီးဟာဒေါသထွက်နေရကနေစိုးရိမ်ကြောက်ရွံ့ခြင်းကိုပြောင်းသွားတယ်။မိဖို့ကြီးနာကိုချစ်ကပ်ပြီးအမြင့်မြတ်ဆုံးဖြစ်တဲ့ဖျားသခင်ရဲ့လူရှာဒရက်မေရှက်အဘေဒနီကောတို့မိဖို့ထဲကထွက်လာကြပါလို့မိန့်တော်မူလိုက်တယ်။ရှာဒရက်တို့သုံးယောက်လည်းထွက်လာကြတာပေါ့။လူတွေကတော့တောင်းအန်တောနဲ့ဝိုင်းကြည့်ကြတဲ့အခါအဝတ်အင်ကြီးတွေမီးမလောင်ယုံတာမကသပင်းတပင်းလေးတောင်မှမီးလောင်ချင်မရှိဘူးတဲ့ကွယ်။ရှင်မြင့်ကြီးနေပုခနေစာဟာဖျားသခင်ရဲ့တကူတော်ကိုသိပြီးတဲ့အခါဘာသာစကားအမျိုးမျိုးကိုပြောဆိုတဲ့လူအသီးသီးနိုင်ငံအသီးသီးဘယ်သူမဆိုရှာဒရက်မေရှက်အဘေဒနီကောတို့ရဲ့ဖျားကိုမယုံမသေးပြောဆိုရင်အဲ့ဒီလူကိုအပိုင်းပိုင်းဖြတ်ပြီးနေအိမ်ကိုပြာပုံဖြစ်စေအဲ့ဒီလူသုံးဦးတို့ရဲ့ဖျားလိုပဲဖျားမှမကယ်တင်နိုင်ဘူးဆိုပြီးတော့မိန့်တော်မူတဲ့ကွယ်
ရှာဒရက်မီရှေအဘိဓနေဂောတို့ကိုလည်းပို့ပြီးတော့ကြီးမြင့်တဲ့ယာဒုကိုချီးမြှင့်တော်မူတဲ့ကွယ်ခလေးတို့ရေပုံမြင်လေးကတော့ဒီလောက်ပါပဲရှာဒရက်မီရှေအဘိဓနေဂောတို့၃ယောက်ဟာဖျားသခင်ပေါ်ယုံကြည်ခြင်းအကြီးပြီးသစ္စာရှိတဲ့လူတွေဖြစ်တယ်ကွယ်သူတို့ကိုမိထဲမှဖျားရှင်ကဲတည်မယ်ဆိုတာယုံကြည်ကြတယ်မကဲဘူးထားအောင်ဘယ်တော့မှရွှေရုပ်ထုကြီးကိုဥမချမရှိခိုးဘူးလို့ဆိုတဲ့သစ္စာရှိတဲ့လူတွေဖြစ်တယ်ဖျားရှင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အကြောင်းဖြစ်တဲ့အတွက်နေဘုခနေဇာမင်းကြီးတော်မှစိတ်ပြောင်းလဲသွားပြီးဖျားသခင်ကိုချီးမွမ်းထောပနာပြုဖို့လူတွေကိုပြောတာပေါ့ကွယ်ဖျားသခင်ကသူ့ကိုခေါ်ရင်ထူးမယ်ဒုက္ခခံရတဲ့အခါမှာချမ်းသာပေးမယ်ဆိုပြီးတော့ဂတိရှိပါတယ်ဒါကြောင့်ရှာဒရက်မီရှေအဘိဒီနေဂေါတို့ကိုမိဖို့ထဲမှာကဲ့တင်ခဲ့တာပေါ့ကွယ်ဒါကြောင့်ကလေးတို့ရေကလေးတို့လည်းဖျားသခင်ကိုစစ်မှန်တဲ့ယုံကြည်ခြင်းနဲ့သစ္စာရှိတဲ့ကလေးတွေဖြစ်ဖို့調査じゃばぞの。クレロアロンをဖျားသခင်ကောင်းကြီးပေးပါစေ。AWR မျော်လင့်ချင်းအတန်တောတာရှင်များခင်ဗျာ。မျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လို့ပါက3931958လိုင်းခွဲနံပါတ်119တို့ဆက်သွင်းနိုင်ပါတယ်ခင်ဗျာတောတာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ရှင်မေးစရာ or မေးခွန်းလားဒီမေးပါဒီမေးခွန်းရဲ့အတွက်ရှင်းစရာအဖြေရှိတယ်ရှိတယ်没事，脾气的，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 气的。没事，脾气的干哪干的，多大心眼个，明拉巴路，那空色大把嘞。伊干哪个叫那拉米文干的，时间点色大批把嘞。第一时间嘛，美工庙有姑娘，脾气加倍没不过了，下午暖屋批把嘞，看没？下午暖屋，明拉巴看没？明拉巴下伊。哎，今天最热闹的讲解个了，新马在昆明看你生啊，俺个实地批发了些。新马在昆明看你生啊，俺个实地，个转头问到哎呀的，如果你牛热的么好，个转嘛出到哎呀的，你牛热到哎呀批的好，没那么易。现在今朝路啊啥啥啥来看嘛，高哪位批么高哪位批，不路边啥啥，你讲解一下说路行了，今朝路看哪个嘞？ဘလုံးမအန်ဒီယမဖြစ်ဘူးဒါမှမဟုတ်ကျွန်တော်တို့အတွက်ဘလုံးမညှဉ်းညူးစေတဲ့အရာမဟုတ်ဘူးလို့ဆိုလိုနေတာလားဆရာဒါမှမဟုတ်တခြားဘလုံးအတိတ်ပဲရှိပါသလဲဆရာဟုတ်ကဲ့ဆရာရေဒီကြမ်းကြက်ကအမှတ်တမဲ့ကြည့်လိုက်လို့ရှိရင်တော့တန်ရှင်းမတန်ရှင်းကျမ်းမာတဲ့အစားအစာကျမ်းမာရေးကိုယွန်းယွန်းစေတဲ့အစားအစာခွဲခြားမှုမရှိသလိုပဲထင်ရပါတယ်သို့တော်လည်းပဲသခင်ခရစ်တော်ကသူကိုယ်တိုင်ကျွန်တော်တို့ပေးခဲ့တဲ့ကျမ်းမာရေးစီမင်းစည်းကမ်းဥပဒေတွေကိုချိုးဖောက်နေခြင်းမဟုတ်ပါဘူးကျမ်းစာထဲမှာတန်ရှင်းနဲ့မတန်ရှင်းအစားအစာကိုငကိုတဲကူကခွဲခြားထားပြီးသားဖြစ်ပါတယ်။ဒါကြောင့်ဒီကျမ်းကျက်ရဲ့အနက်အဓိပ္ပာယ်ကိုကျွန်တော်တို့သိချင်လို့ရှိရင်ရှမသက်ခန်းဒီ15အငယ်1ကိုကျွန်တော်တို့ပြန်ကြည့်ရပါလိမ့်မယ်။ပြဿနာရဲ့မူလအစကရှမသက်ခန်းဒီ15အငယ်1မှာတွေ့ရပါတယ်။ရှေးလူဟောင်းတို့မှဆက်ခံသောနီးဥပရေသကိုကိုတော်ဣတပိတော်တို့သည်အဘယ်ကြောင့်လွန်ကျူးကြသနည်း။သူတို့သည်လက်မစေးဘဲအစာစားကြသည်တကားဟုလျှောက်ကြလင်။အာဒီနေရာမှာယူရလူမျိုးတွေရဲ့ရှေးထုံးစံတစ်ခုကိုတပည့်တော်တွေကချိုးဖျက်ခြင်းဖြစ်နေပါ။ယူရလူမျိုးတွေကတပားမျိုးသားတွေနဲ့ထိမိမှာဆိုးလို့အစာမစားမီမှာသူတို့လက်တွေကိုစင်ကြယ်အောင်ထုံးတန်းနီးဥပရေသနဲ့အညီစေးကြောတာကိုကျွန်တော်တွေ့ရပါတယ်။သို့တော့တပည့်တော်တွေကဒီလိုလက်မစေးတဲ့အခါမှာသူတို့ကခရစ်တော်ကိုအပြစ်တင်ဝေဖန်ခဲ့တာကိုတွေ့ရပါတယ်။အာဒီနေရာမှာသခင်ခရစ်တော်ကလက်ဆေးချင်းသည်အဓိကမဟုတ်အဓိကကမိမိတို့ရဲ့နှလုံးသားတန်ရှင်းချင်းရှိမရှိဆိုတာကိုခရစ်တော်ကသူတို့ကိုဆုံးမနေခြင်းဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့သူတို့ရဲ့နှလုံးသားထဲမှာခရစ်တော်ကိုအပြစ်တင်ပြီးတော့ခရစ်တော်ကိုအပြစ်ရှာနေတဲ့အတွက်ကြောင့်သူတို့ရဲ့နှလုံးသားညှဉ်းညူးခြင်းဟာပိုဆိုးတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။တကယ်တော့ဒီကျမ်းကျက်ရဲ့အနက်အဓိပ္ပာယ်ကိုရှမသက်ခန်းကြီး15အငယ်15မှာရှင်ပေတုက
ခရစ်တော်ကိုပြန်လည်ပြီးတော့ရှောက်တင်မေးမြန်းခဲ့တာကိုတွေ့ရပါတယ်။ရှင်ပေတွေ့ရဲ့လျှောက်ထားချက်ကိုသခင်ခရစ်တော်ကဘလို့ဖြေချားသလဲဆိုလို့ရှိရင်မကောင်းသောကြံစီခြင်းလူအသက်ကိုတတ်ခြင်းသူမယားကိုပြစ်မှားခြင်းမိမ့်မလို့နဲ့မှားယွင်းခြင်းသူဥစ္စာကိုခိုးခြင်းမမှန်သောတက်တွေကိုခံခြင်းသူအသရေကိုဖျက်ဆီးခြင်းအရာတို့သည်နှလုံးသားထဲကထွက်လာ၍လူကိုညစ်ညူးစေသောအရာဖြစ်ကြ၏။လက်မဆေးပဲလျက်အစာကိုစားခြင်းကလူကိုညစ်ညူးစေသည်မဟုတ်ဟုမိတ်တော်မူ၏။အဒီနေရာမှာသခင်ခရစ်တော်ကသူတို့ရဲ့နှလုံးသားညှဉ်းညူးခြင်းသာလျှင်အထူးအဖြစ်ကြောင်းကိုခေါ်ပြနေခြင်းဖြစ်ပါတယ်။အဲဒါသခင်ခရစ်တော်ကကြားမာရေးစီမင်းစည်းကမ်းတွေကိုချိုးဖောက်၍ပြက်ပယ်ခြင်းမဟုတ်ဘဲနဲ့ယူဒလူမျိုးတွေရဲ့အားနည်းချက်ကိုထောက်ပြနေခြင်းဆုံးမနေခြင်းဖြစ်တာကိုကျွန်တော်တို့တွေ့ရပါတယ်။တော်ရရှိမြခင်ဗျာအမေးရှင်အဖြေရှိတဲ့ကန္တာကနေတော်ရရှင်တို့ထံကလာတဲ့မိကုံးများကိုအလင်းသင့်သလိုဖြေချပေးတဲ့ကန္တာဖြစ်ပါတယ်ဒီကန္တာမှာတော်ရရှင်တို့တိရှိမင်းမြန်းလို့တဲ့တမာကျန်းစာထဲမှာအကြောင်းအရာများကိုမင်းမြန်းမှုရန်တဲ့လိုက်လဲစွာကြိုဆိုအပ်ပါတယ lan piao ni bi la lan ma do to ko ro son pi ma tha ba de kan ga lan pya ni se na nang da dia sai ne tan do to we chin ka po de khu da lo ni kan be di le ko ro pya ye mit ta tin de ma sai me ma tha de twi si Gebabe pya shin ko do ye tu me sirana dia me ya ne ma nai ya nai tu su sai tha ne ko do mi ka yong ki ga sin me le kai tha ko shao la me bua ma yong ki jin le kan ga ko lo na son pi ma tha ba le kan ga lan pya nei se nan da dia sai ne than do do we chin ka pot khu da lo ni kan be di le ko ro pya ye mit ta yin de ma swe me ma tha the twist di ge de ge ma be pya shin ko ro ye ဒီကနေ့ AWR မြန်မာမျော်လင့်ခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကတီးဆိုရေးဆက်တီးကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာ
ရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်တွန်းလောင်းချပေးပါစေရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာတောတာရှင်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအတံမအကြောင်းအရာတွေကိုပိုမိုသိရှိလိုပါက AWR မျိုးလင့်ချင်းအတံစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်ဖုန်းနဲ့ဆက်သွယ်လိုပါက3913095 3915 8လိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါလိမ့်ရှင်။အီးမေးလ်နဲ့ဆက်သွယ်ခြင်းရ voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။ရာထိတ်တော်စာပေးစာယူဌာနမှအောက်ပါတင်နှင်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာတင်နှင်းများမှာစိတ်ဓာတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှာဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါတယ်ခင်ဗျာတင်နှင်းအလုံးဟာအခမဲ့တင်နှင်းတွေဖြစ်ပါတယ်ဖြည့်ဆို့ပြီးတဲ့သူတိုင်းဂုဏ်ပြုလွှာချီးမြှင့်ပေးမှာဖြစ်ပါတယ်ရှင်ဗျာဒိတော်တန်စာပြီးစာယူဌာနတို့ဆက်သွယ်လိုပါကဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသားမြမအစီစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ် 15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော်KSDA အာကခွန်မအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မြွန်လင်းချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ